တရားအာရုံပြုကြမယ်ဗျဒီနေ့ဗုဒ္ဓအာရုံသာသနာတော်နှစ်2560ခုဗုဒ္ဓအမောသာသနာတော်နှစ်2606ခုနှစ်ကောဇာတကိယ1389ခုနှစ်ပြာဆိုလာပြီကျော်10ရက်ခရနေ2018ခုနှစ်ဇန်နဝါရီလ17ရက်ကျွန်တော်တပည့်နေ့ညချမ်းအချိန်ပဲခူတိုင်းဒေသကြီးပဲခူမြို့နဲ့အင်းတကောမြို့ဆယ်မင်ကုန်းကျေးရွာမုံမလေးဓမ္မတော်ရရေးသားအမတ်ကြီးတိုက်ခွဲမုံလေးဓမ္မကုနာစီတော်ဓမ္မအရင်ပြန်တရားမန္တန်တော်နဲ့ဘုရားတော်ရပါယူကမောင်အေးဘုရားတော်ရပါမာရီတော်ဝန်ကြီးအေးမိသားစုနဲ့ခொနည်းသာသမီးစေရနာရှင်များပေါင်းစုပြီးတော့ဒီသာကိုယ်ပဲပူဇော်ရတဲ့ဘုန်းလေးဓမ္မကုဏစေတော်မြတ်ဘုရားရှေးကြီးတော်အထွတ်ကျန်လို့ပူဇော်မှုအကြောင်းပြုရကောင်းဖို့တရားကျိုးစားပြုလို့အထောက်ကြတဲ့အကောင်းပါဘုရားပူဇာဓမ္မပူဇာဖြစ်ဖြစ်ဓမ္မဒါနဓမ္မလက်ဆောင်ဖြစ်ဖြစ်မယားပွဲဖြစ်ဖြစ်ဟောကြားပါသောဒီအတွက်တင်စင်ဖို့တင်ဆရာကြီးအားယုံပြကြမယ်ရဒီအတွက်တင်စင်ဖို့တင်ဒီဒီအတွက်မှာစင်ဖို့လေးတင်ရမယ်ที่แท้ตนสิ้นพุทธะเสียเช่นขอได้สว่าสว่านครกัตตปังกุตลังลุโสลากุตโตเอกังโลยะเมลุมารุชิยังกุตโตเอกังโลยะเมปะเตระสว่าทุกขะกิเลสาสว่าဘဝရဲ့အစိုးရနှစ်ခုအဲဒီနှစ်ခုမှလည်းကိလေသာဒုက္ခကိုကြိုးကန်ထားတာဒုက္ခကိုမကြင်ရင်ဒုက္ခကိုရောက်ခွဲလို့မဖြစ်ဒုက္ခကိုကြိုးကန်ထားတဲ့ကိလေသာကြိုးကိုလျှော်ပါထုတ်ပါဖြေပါဖြတ်ပါကုသကမှုတရားလာအဲဒီကိလေသာကြိုးကိုชอบไปเลยชอบไปเลยชอบไปเลยอันนั้นอยู่ไปเลยแล้วแล้วเมื่อนี้ฉันตาอยู่ซะแล้วปัญญาอยู่พอแล้วกุตุไม่ป่าเว้ยเนี่ยบลูมาพยายามเลยถ้าอยากให้สู้ดีนายบ่กินหลบพอย่ออกางนี้อย่าพอปี้ส่งพอย่อกุตุก็ไปสนสอนในมาผิดแต่อย่างกุตุก็รอเอกังลงมาเอกังลงป่าကိုယ်တော်ကိုကံလပ်ပါဒါပြမအမကစကားပေါ်ရကိုယ်တော်လို့ရမယ်ဆိုတော့ကိုယ်တော်ကိုဧကံလို့ရမည်ကိုယ်တော်ကိုမြန်မြန်လို့ရမည်ကိုယ်တော်ကိုများများလို့ရမည်ကိုယ်တော်ကိုကောင်းကောင်းလို့ရမည်ကိုယ်တော်ကိုစစ်စစ်သာလို့ရမည်ကိုယ်တော်ကိုဂုံရှိရှိလုပ်ရမည်အဲ့လိုချောင်းယူရပါတယ်ကောင်းပြီကိုယ်တော်လုပ်တာပါလို့ရမှာလေဒုတိယစကားကိုမင်းချာစရိတ္တပံပရမစရိယံဘယ်ကိုပြေတာလိဘချစ်တာချစ်သမီးတော့ဟောတရားချစ်ခင်စကောင်းဝင်တည်တင်ချစ်တာတင်ချစ်သမီးတော့တည်တောင်းမေးဟိတရားချေခင်စေကောင်းဝင်တည်တင်ချေသာတင်ချေသမီးတော်သည်ပရမစရိယတိလသမာမြတ်ပညာဟုသိက္ခာ300အကျင့်မြတ်ကိုစရိတပံကြီးအထွတ်တန်စိန်ဖို့တင်ကကောင်းစွာမတဲကျန်သုံးထိုက်ပါပေစရိတပံကြီးကိုလည်းတင်စိန်ဖို့တင်ကကောင်းစွာမတွေ့ကျင့်သုံးထိုက်ပါသည်တရီ
ကိုယ်တော်လိုရမယ်လို့အမှားကစကားမိန်ပေးတယ်တော့စရိတ္တပံပရမစီယံဟာအာထိတင်ပါလေကိုယ်တော်ရဲ့ထိတင်ပါလေဒီဟာထိတော်နဲ့ပါလေဒီလားသမာဓိပညာထိတော်နဲ့တပါလေထိတော်နဲ့တင်ပြီးရင်စင်ဖူးလေးပါတင်ပေးပါဒိဋ္ဌာသုံးရအကျင့်မြတ်ဆိုတာကမိခင်ရှစ်ပါးကိုချုပ်ထားတာဗျကျင့်စရာတရားအကုန်လုံးကိုချုပ်လိုက်မိခင်ရှစ်ပါးပါဒိဋ္ဌာလေးပါးထဲကမိခင်ရှစ်ပါးပါအဲဒီမိခင်ရှစ်ပါးကိုထပ်ချုပ်လိုက်တော့မိခင်ရှစ်ပါးမှာကအုပ်စုသုံးစုရှိတယ်သီလအုပ်စုက3ပါးသမာဓိအုပ်စုက3ပါးပညာအုပ်စုက2ပါးအဲလိုအုပ်စု3စုရှိပါတယ်။ဒါကြောင့်ဘုရင်ရှိခိုးကိုချုံတဲ့တော့အဲ့ဒီသိက္ခာ3ပါးအုပ်စုရဲ့နာမည်အတိုင်းပဲသီလသမာဓိပညာသိက္ခာ3ပါးဒါလည်းပြင်ပြရတရားပဲအဲ့ဒီသက္ကလုံးကိုထောက်ချုံလိုက်တော့ဘုရားရှင်နောက်ပြဆုံးခေါ်တဲ့အပ္ပမဒိနသံပါတိသာဆိုတဲ့စကားတိုင်းနဲ့အပ္ပမဒါခေါ်တဲ့တတိတလုံးနဲ့ပဲကျမ်းပါလားကျင့်စရာတရားနောက်ဆုံးချုံလိုက်တော့တတိတလုံးနဲ့ရမယ်မေယံရှိပါဆိုတာသစ္စာအနေနဲ့ပြောတဲ့စကားသိက္ခာသုံးပါးဆိုတာကျင့်သုံးစရာပြတဲ့စကားအပ္ပမရာတတိဆိုတာကအမြဲတမ်းဆောင်ထားရမှာကိုပြတဲ့စကားပါတရားဟောတာလည်းအဲ့ဒီမိခင်ရှစ်ပါးသိက္ခာသုံးပါးအပ္ပမရာတရားထားဖို့ပဲဟောတယ်တရားနာကြတာလည်းအဲ့ဒီမိခင်ရှစ်ပါးသိက္ခာသုံးပါးအပ္ပမရာတရားကိုပဲနာယူနေကြပါတယ်ဆိုတော့လေအကြောင်းအရာအားလို့ဆိုဟောရတာစကားအသုံးနှုံးလေးတွေပြီးတော့ဟောလိုက်တဲ့အခါကျတော့ဒါဟာမိခင်ရှိပါကိုဟောတယ်လို့လည်းမသိလိုက်ပါဘူးဒါဟာတိခါသုံးပါဟောနေတာပါလို့လည်းမသိလိုက်ပါဘူးဒါဟာအပ္ပမဒတရားကိုဟောနေတာပါလို့လည်းမသိလိုက်ပါဘူးတရားတရားကိုဟောရတာစကားလုံးနဲ့တို့တို့ချုံပြောလိုက်ရင်ဘဝအတုံးချတရားမေမေရှိပါလေဘဝအတုံးချတရားပဲသိက္ခာသုံးပါးလေဘဝအတုံးချတရားပဲအပ္ပမရာတရားလေဘဝအတုံးချတရားပဲမိမိရဲ့ဘဝခန္ဓာကမိမိကိုပြန်မင်းနေပါတယ်မိခွန်လေးသုံးခုမင်းနေပါတယ်ဘယ်လိုလဲခင်ဗျာအတင်းသူတော်ကောင်းကြီးဒီခန္ဓာကြီးကိုအလကားဖြုံးပြင်ပါပါလားခင်ဗျာဓမ္မမဟုတ်ဒီခန္ဓာကြီးနှိစ္စသမြခေါင်းငုံပြီးတော့မြည်တုတ်ပြီးတော့ခန်းနေပါလားခင်ဗျာဓမ္မမဟုတ်ဒီခန္ဓာကြီးကိုဖုတ်ထအောင်အဆုံးချပါလားခင်ဗျာမေခွန်းသုံးခုမေးတယ်မေးတော့ပေါ်တဲ့တရားသဘောနဲ့ဖြေမှာပေါ့ဗျာဟဲ့ခန္ဓာကြီးဒီခန္ဓာကြီးကဖြုံးပြရမယ်ခန္ဓာမဟုတ်ဘူးဟဲ့ရှင်နဲ့ဆက်ပြီးဝယ်ထားတဲ့အဘုဒ္ဓံခန္ဓာကြီးရှင်နဲ့ဆက်ပြီးဝယ်တယ်လို့ပြောတာကဗုဒ္ဓသာသနာနဲ့ထိုက်တန်တဲ့အတိတ်ကုတ္တကံပါခဲ့တာကိုပြောတာယန္နာသုံးပါးနဲ့ထိုက်တန်တဲ့အတိတ်ကုတ္တကံပါခဲ့တာကိုပြောတာကံကောင်းသောအာကြီးတော့နိုင်ငံတိုင်းမှာမရှိနိုင်တဲ့ဘုရားသာသနာအပြည့်အစုံရှိတဲ့နေရာမှာလာပြီးတော့လူဖြစ်နေကြတယ်။နိုင်ငံတိုင်းမှာမတွေ့နိုင်တဲ့ကပ္ပအမယရဏညာသုံးပါးအပြည့်အစုံရှိတဲ့နေရာမှာလာပြီးတော့လူဖြစ်ကြတာဗျ။အဲ့ဒါကိုရှင်နဲ့ဆက်ပြီးဝယ်တယ်လို့သင်္စာပြောတာ။ဒီဘဝဒီခန္ဓာကစိတ်တန်းကြလို့တော့သုံးချလို့ရနိုင်တဲ့ဘဝဖြစ်နေတဲ့အတွက်တေကုတ္တကံကောင်းလို့ရှင်နဲ့ဆက်ပြီးဝင်စားတဲ့ခန္ဓာ
ဖြုံးပြရမယ်ခန္ဓာမဟုတ်တယ်မဖြုံးပါဘူးကွာမဖြုံးရပါဘူးလို့အဖြေပေးတဲ့သဘောပါ။အေးခန္ဓာကြီးဒီခန္ဓာကြီးကမရဲသူမရဲသားရဲ့ခန္ဓာမဟုတ်ဘူးတဲ့မရဲသူမရဲသားခန္ဓာကနှိစ္စတညခံနေရတာမရဲရောက်တဲ့အချိန်မှစမလို့မရှင်းရနှိစ္စတညအချိန်တိုင်းခံနေရတာဒီခန္ဓာကမရဲသူမရဲသားရဲ့ခန္ဓာမဟုတ်တဲ့အတွက်မစ္စတာလည်းကောင်းကောင်းခံမနေနိုင်ဘူးကွာကိုဗျမသာသနာရှိတယ်ယရနာရှိတယ်ဆရာအောင်ဒီခန္ဓာကြီးကိုအဖို့တန်အောင်သာအသုံးချမယ်ကွာခန္ဓာကြီးအဖို့တန်အောင်အသုံးချမယ်ဆိုတော့ခန္ဓာကြီးကကုသိုလ်ပန်တယ်လို့တင်စားပြီးတော့ပြောရအောင်ကုသိုလ်ရကအလွန်ကျွယ်ဝတဲ့ခန္ဓာတစ်ခုရတာရရကုသိုလ်ရကအလွန်ကျွယ်ဝတဲ့ခန္ဓာတစ်ခုရတာရရခေါင်းပေါ်ကသဘင်မွေးရစာခြေပြားခြေသက်တိဝန်းတွင်းကကလိဇာရီတိတကိုယ်လုံးကုသိုလ်မဖြစ်နိုင်တဲ့အစိအပိုင်းတမင်းတမွားလေးမှအပါပါဘူးရဒီခန္ဓာတကိုယ်လုံးကုသိုလ်ဖြစ်နိုင်တယ်နော်သဘင်မွေးတဲ့ချောင်းမှာစားလို့ခြေတည်းတဲ့တည်းလေးကစားပြီးတော့မှကုသိုလ်မဖြစ်နိုင်တာတခုမှမပါဘူးရဲ့။အဲအောင်အဖို့တန်ခန္ဓာတခုဓမ္မအားဓမ္မအနှစ်တည်းထုတ်ယူပြီးသုံးချလို့အလွန်ကောင်းတဲ့ခန္ဓာဖြစ်ခြင်းကြောင့်သုံးချမယ်။ဒါကြောင့်မို့ဘဝအသုံးချတရားဆိုတာခန္ဓာသုံးကျင်လို့နားကြတာပါရဲ့။ဘဝသုံးချတရားခြေအထက်တွင်စိန်ဖို့တင်စတရားကလည်းဘဝသုံးချတရားပြောတာပါဗျာအမှန်တော်မြေခင်ရှစ်ပါးကိုပဲပြောနေတာသိက္ခာသုံးပါးကိုပဲပြောနေတာအတ္တမာရသတိတရားကိုပဲပြောနေတာပါအဲအောင်ဘဝဟာသုံးချရမယ်ခန္ဓာကိုယ်ခန္ဓာကြီးရလားသုံးချလို့အလုံးကောင်းပေါ်ဗျာသုံးချဘုရားဓမ္မတုတ္တလိုတယ်လေဗျဆက်ွယ်ဓမ္မတုတ္တလိုတယ်ဓမ္မတုတ္တမရှိလို့ရှိရကိုယ်ခန္ဓာသုံးချတာပါဘုရားကိုယ်ဟာကိုယ်ကုသိုလ်ရအောင်သမင်းစာနည်းလေးကိုမှသိွယ်မရကိုယ်ဟာကိုယ်ကုသိုလ်ရအောင်ရေတောက်နည်းလေးကိုမှသိွယ်မရကုသိုလ်ရအောင်သမင်းချက်နည်းဟင်းချက်နည်းလေးကိုမှသိွယ်မရကုသိုလ်ရအောင်ကလေးချင်းကြီးလေးကိုမှတီးခွင့်မရကုသိုလ်ရအောင်ဇေယောင်ကြီးလေးကိုဇေဝယ်ကြီးလေးကိုမှတီးခွင့်မရကုသိုလ်ရအောင်အိုကြီးလေးမှတီးခွင့်မရကုသိုလ်ရအောင်နာကြီးလေးကိုမှတီးခွင့်မရဓမ္မတုတ္တမရှိအားအကုန်ရှုံးပါဗျာကိုယ်ခန္ဓာရှိရာအဖို့တန်ကြီးအချင်းကြီးထုံးယူခွင့်မရဘူးရသဘောလုံးကကုသိုလ်ရကွန်းကျော်ပါသောဖြစ်တဲ့ခန္ဓာတစ်ခုရထားရတာမောင်လေးစောမြတ်ကြီးတော့ကိုယ်ဘဝကိုယ်ခန္ဓာသုံးချသွားတယ်လေအများအတွက်လည်းသုံးချနေအောင်လမ်းတော့နေခင်းပြီးတော့ပြေးတယ်သာသနာနေကောင်းကောင်းတွေ့သွားတာဟုတ်ရဲ့အဲအောင်အသုံးချရမယ်ခန္ဓာဖြစ်တဲ့ကြောင့်ဘဝအသုံးချတရားဘဝအသုံးချတရားနာလိုက်တယ်ဆိုရင်အဲ့ဒီတရားအလုံးရအကျိုးနောက်ပဲဆုံးတတိယဟောရတတိယဘယ်ကံရှိပါ့ကိုချုံးလိုက်တဲ့သိက္ခာ၃ပါးကိုထီးတန်တယ်လို့တင်စားပြောတာသိက္ခာ၃ပါးကိုထပ်ချုံးလိုက်လို့ပေါ်လာတဲ့နောက်ပဲဆုံးအနှစ်ချုပ်ပြတဲ့တတိယကိုစိန်ဖူးတင်တယ်လို့တင်စားပြောတာပါရဲ့သက္ခာသုံးပါးကထီတင်တာအပမရသတိတရားစိန်ဖူးတင်တာဒါကုဘဝအချက်မှာအသုံးချအနေနဲ့မြေအောင်ကြည့်ရမှာကိုပြောတာပါသက္ခာသုံးပါးကထီတင်တာထီသုံးလက်တင်တာအပမရတရားစိန်ဖူးတင်တာဒုက္ခနဲ့ကိလေသာပြန်ပြဲကြီးတယ်အနာယူဖို့တော့သူတို့
နှိစတာမခံရအောင်လို့သူတို့ဘေးကကန့်လို့ပေါ့မြင်းအေးဖို့ရအတွက်ထိတယ်မှာထိတုံးလက်တယ်မှာအဲတော့ဒုက္ခမြတ်စွာကိလေသာကိုအပူကင်းကွာခြင်းမြတ်အေးဖို့ရစိတ်မှာထိတင်ကြရသည်ဟုတ်ကဲ့ဒုက္ခနဲ့ကိလေသာမရှိရင်ဒီတရားကြီးဘာလို့ပေါ်မှာလဲဗျဒီတရားကြီးကျင့်သုံးဖို့လည်းမလိုပါဘူးဗျဒီတရားကြီးပေါ်ထုတ်ဖို့လည်းမလိုပါဘူးဗျဒုက္ခကိလေသာရှိနေလို့ဒုက္ခကိလေသာလည်းသူ့ဟာသူနောက်ဆုံးသွားမှာလည်းမဟုတ်သူ့ဟာသူရော့သွားမှာလည်းမဟုတ်သူ့ဟာသူကုန်သွားမှာလည်းမဟုတ်သူ့ဟာသူလွတ်သွားမှာလည်းမဟုတ်ဓမ္မနဲ့အင်အားပြပြီးမှနောက်ဆုံးကြမယ်လျှော့ပေးကြမယ်နောက်ပြန်ဆုံးကဲလွတ်သွားမယ်ရဒုက္ခမြတ်စွာကိလေသာဟုအပူကင်းကွာအေးဖို့ရာစိတ်မှထိတင်ကြရသည်ထိတောင်းလဲသီလသမာဉာဏ်ပညာသိက္ခာထိတင်ကြရသည်သီလသမာဉာဏ်သိက္ခာသမာထိတင်ရမယ်ကိုယ်ဘဝအချိန်မှာထိတင်ရမယ်သူကဒုက္ခကိုကြိုးကန်ထားတဲ့ကိလေသာကိုရှင်းပြနေတဲ့ဖယ်ပြနေတဲ့အနာယူနေတဲ့တရားဆိုတော့သိက္ခာပြီးသလားအပုရိယသတ္တနာဘုရားအပုရိအေးချမ်းပင်ရတာဘုရားသီလသမารိပညာသိက္ခာသုံးပါးမှာသီလကကိလေသာအကျဉ်းစားတွေကိုဖယ်ပြပါတယ်ကိုနှုတ်နဲ့လွန်ကျူဖောက်ပြန်တတ်တဲ့ကိလေသာအကျဉ်းစားတွေကိုဖယ်ပြပါတယ်အဲ့တော့ဤသွားတာလေခြေရိပ်ခိုးလိုက်တော့ဤသွားတယ်ဒီလခြေရိပ်ကိုခိုးတဲ့ပုဂ္ဂိုလ်ဤချမ်းပြီးတော့သွားလာရပြီးတော့ဒီလဆိုတဲ့လူရဲ့အလုံးမြတ်ထဲဝါလာတဲ့ဂုံကိုယ်လေးပေါ်ထုတ်ပေးရဒီလဂုံကိုယ်လေးပေါ်ထုတ်ပေးတယ်အဲ့တော့ဒီလပြည့်စုံသွားပြီဆိုရင်လူဖြစ်ဖြစ်ရှင်ဖြစ်ဖြစ်ရဟန်းဖြစ်ဖြစ်ပြန်လို့ဇီယာချစ်ခင်ဇီယာအာကိုဇီယာကြီးညိုဇီယာလိဇာဇီယာဖြစ်တော်ပါလေ။ကိုဟာကိုတမ်းမရှိကိုချင်တော့ကြီးညိုဇီယာဖြစ်တော်ပါလေ။ကိုဟာကိုတိလလုံးနေတဲ့ခါမန်ရှိသွားပြီကိုဟာကိုရှိကိုမိတတ်ပါလိမ့်မယ်ဗျာ။တိုးတော့ကွာမင်းကကိလေသာတွေကိုအနားယူပြီးတော့မှဒီလိုမြန်လို့ပဲကောင်းလာတယ်ဒီလောက်မဖြစ်ပေါ်ရရင်တော်ရဲกว่าတော်တယ်တော်တယ်။ဗန်ရှိသွားကိုယ့်အကူဝိချာလာဝိချာလာ။ဒီလောက်လုံပါရဲ့မြင်ကြဲကုန်နေပေါ်လာတော့တာရ။ကိလေသာအရေးကိလေသာအပူရီအေးသွားရရ။သမာဓိကကိလေသာအလတ်စားကိုဖယ်ပေးတာရ။အလတ်စားဆိုတာစိတ်ထဲမှာထားချွတ်တောင်းချမ်းကျုပ်ရှာနေတဲ့ကိစ္စတွေပါစိတ်ရဲ့ညင်မနေဘူးတော့တွေးတောင်းတွေးတော့ရောက်တောင်းရောက်တော့ကြံတောင်းကြံဘာမှအစီအစဉ်တော့မရှိဘူးကိုယ်ပဲတောင်းပဲစဉ်းစားတယ်ကိုယ်ပဲနောက်ပဲရောက်ပြန်ရောက်ကိုယ်ပဲနောက်ပဲစဉ်းစားကိုယ်ပဲအရှိရောက်ပြန်ရောက်စိတ်ကတွန်းတော့မဟုတ်တော့ရောက်တောင်းရောက်ဒီရှောက်တွေးနေတာတော့အတ္တကြီးအရွယ်တကြီးပြီးတော့ဆွမ်းအားကဘာမှတိုးမလာတော့စိတ်ထဲရင်ထားကြတောင်းကြနေတော့လေသူ့တို့ဝင်ခွင့်မရပဲကိုဗျာဆွမ်းအားကြီးတိုးတက်မလာအဲ့ဒီကိလေသာအလတ်စားဖို့သမာဓိကတတိယဝရိယရဲ့တွဲပြီးတော့မှသမာဓိပေါ်အောင်ပေါ်ပြီးတော့ဖျက်ရှားပေးကြရကိလေသာအလတ်စားကြီးကင်းသွားတော့အေးသွားတယ်ပေါ့ဗျာအေးချမ်းသွားတယ်ပေါ့သမာဓိထိရုပ်ကိုသမာဓိထိရိပ်ကိုခေါ်လိုက်တာစိတ်တွေအေးချမ်းပြီးတော့သွားပါလေ။ခြေကံရိုးစရာတိတ်ကောင်းသွားပါလေ။ဆောအရောမြန်လို့ပဲကောင်းလာတယ်။သမာဓိကုန်တဲ့ခါကလည်းဆက်လက်ပါပါတင်းနေတယ်လေ။ပေါ်ထုတ်မြင့်တင်ပေးပါလေ။သမာဓိဆောင်အဲဆိုတာက
ကိုယ်ပိုင်ချိန်ကိုယ်ပိုင်စိတ်တွေများအောင်လုပ်ပေးတော့ပါဘုဒ္ဓရှင်ခံများများမှာကိုယ်ပိုင်ချိန်ကိုယ်ပိုင်စိတ်တွေနည်းတယ်ဗျာအထူးအဖြင့်ကုသိုလ်ရေးကိစ္စတွေမှာပြောတဲ့အခါနားထောင်ကြည့်ပါကုသိုလ်လောက်ချအောင်လေမအားဘူးလေလူတရားရှုပ်လို့ဒီစကားလေးနှကွန်းတော့မအားဘူးဆိုရအလို့ရဲ့အလို့ရှိတယ်ဆိုရစကားရဲ့မအားဘူးဆိုရစကားရဲ့အလို့ရှိတယ်ဆိုရစကားရဲ့အဲ့ဒီစကားနှကွန်းတောင်းတာကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်နေပါတဲ့လူကတောင်းတာဗျာကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်များတဲ့လူကဒီစကားမတောင်းဘူးဗျာသမာဓိဆိုတာကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်များအောင်လုပ်တာကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်များလို့အာယုံပေါ်မှာဆုဆိုင်နိုင်တဲ့သမာဓိရှိတယ်ဆိုရင်ကုသိုလ်လုပ်အောင်လေလုပ်တယ်လုပ်တယ်ကျွန်တော်ကျမရည်တောင်းနေတာကုသိုလ်လုပ်ဖြစ်သွားပါပြီသီလဖြည့်ရင်နဲ့သမာဓိပွားရင်နဲ့ဝိပဿနာရှုရင်နဲ့ရည်တောင်းတတ်နေပါပြီကုသိုလ်လုပ်အောင်လေလုပ်တယ်လုပ်တယ်ကျွန်တော်ကျမတမင်းစားတာကုသိုလ်လုပ်ဖြစ်သွားပါပြီသီလဖြည့်ရင်နဲ့စားတတ်နေပါပြီသမာဓိဖြည့်ရင်နဲ့စားတတ်နေပါပြီဝိပဿနာရှုရင်နဲ့စားတတ်နေပါပြီကိုယ်တော်လောက်ချအောင်လေလုပ်တယ်လုပ်တယ်ကျွန်တော်ကျမချက်ရင်ပြောရင်ဉာဏ်သီလပါဝနာဘောင်းဝင်အောင်ယူတတ်သွားပါပြီစွမ်းအားဖြင့်ရအောင်လုပ်တတ်ပါပြီအဲ့လိုစသည်ဖြင့်စိတ်ဉာဏ်တို့မှာကုသိုလ်မရှားဘူးညက်တာပြုတ်တာစားတာတောက်တာရောက်လာဝဲတာသွားတာလာတာနေမကောင်းတာအားလုံးပေါ်ရကုသိုလ်ရကိုသိညာတယ်ဗျာတောင်းတမာရိစရာကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်များအောင်လုပ်တာကုသိုလ်အရာနည်းနေတာပါကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်နည်းနေကြတာနေ့စဉ်လုပ်တဲ့လုပ်တဲ့အမှန်တကယ်တော့ကုသိုလ်ရနေတာလုပ်တယ်ကြည်ပါရနေ့စဉ်ပြုညာကိစ္စများတရားပါမှလူအလုံးနေ့စဉ်လုပ်တဲ့လုပ်တဲ့ကိုယ်တာဝန်ယူမယ်ကောင်းမှုတရားပါတယ်ဆိုမှသာလူအလုံးတွေပါကုသိုလ်မပိုင်တဲ့လူအလုံးလို့မခေါ်ပါဘူး။အောက်ကမြုပ်အောင်မြုပ်တယ်။အမြုပ်လုံးမှန်တာဖြစ်တတ်ပါရဲ့။ကုသိုလ်မပိုင်လူခန္ဓာမိစားအမိုက်ဖြေရသည်နှမျိုးစရာတင်ကောက်။ကုသိုလ်နှုတ်ထားတဲ့စမှာကိုယ်ခန္ဓာပါတံပိုးရှိတော့တယ်။ကုသိုလ်မပိုင်လူခန္ဓာမိစားအမိုက်ဖြေရသည်ဒုက္ခမိစားတွေကိလေသာမိစားတွေဖြစ်အမိုက်တရက်တည်းအကုန်ဖြစ်ကုန်နေဗျာကုသိုလ်ပါမလူဘဝအေးမြာချမ်းသာလုံခြုံသည်ထီးပဲဗျာလုံးမပေါ်ကုသိုလ်ပါမလူဘဝအေးမြာချမ်းသာလုံခြုံသည်ကုသိုလ်မပါလူဥစ္စာမိစားအမိုက်ဖြေရသည်နေစဉ်ရှာဖွေဆူဆောင်းလို့ရတယ်ဒီဝါဥစ္စာလဲကုသိုလ်နဲ့တာမတွဲမိရတော့ဗျာမိစ္ဆာနဲ့အနိုင်ကြီးဖြစ်ပါဗျာတထေးပဲပြောပြောတန်ကျဲတထေးပြောပြောကတိကျဲတထေးပြောပြောပီလျံကျဲတထေးပဲပြောပြောမိစ္ဆာပိုက်ချက်ကုန်ပါမှာပါဗျာကုသိုလ်မပါလူဥစ္စာမိစ္ဆာမိုက်ဖြေရသည်ကုသိုလ်ပါညာဥစ္စာများစွာအာမြင့်တဲ့လုံးချုံသည်ကုသိုလ်ပါမှာထိထိမိုးတာကိုထိကျင်တာကိုဗျာလုံးချုံတာပေါ်ရေးတာပေါ်ဒီဘဝလည်းလုံးနောက်ဘဝအတွက်လည်းလုံးလောကီအတွက်လည်းလုံးလောကုတ္တရာအတွက်လည်းလုံးကိုယ်လုံးယုံသွားတာဗျာဒါလေးလည်းဆိုကြမယ်ကုသိုလ်မပါလူခန္ဓာမိစ္ဆာအမိုက်ဖြေရသည်ကုသိုလ်ပါမှာလူဘဝအေးမြချမ်းသာလုံခြုံသည်ကုသိုလ်မပါလူဥစ္စာမိစ္ဆာမိုက်ဖြေရသည်ကုသိုလ်ပညာဥစ္စာများစွာအမြင့်တဲ့လုံခြုံသည်ကုသိုလ်မပါလူခန္ဓာမိစ္ဆာအမိုက်ဖြေရသည်ကုသိုလ်ပါမလူဘဝအ
ေးမြတ်ချမ်းသာလုံးချုံသည်ကုသမပါလူအုံစာမိစာအပိုက်ဖြစ်ရသည်ကုသပါညာဥစ္စာညာသာအမြင့်တဲ့လုံးချုံသည်အဲအောင်သမရိယအရေးပေးတာဗျကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်တည်းအများကြီးအောင်လုပ်ပေးတာဗျ။ဒါလုံးလုံးလုံးနေစားလုပ်ပါကုသိုလ်လုပ်ပေးဗျ။ပညာကကိလေသာအနုစားတွေဖြစ်စေမဟုတ်ပေမဲ့ရောမပြုတ်သေးလို့အမြဲတွန်းနေတဲ့ကိလေသာတွေ။ရောဏ္ဏကြာသမဥပဒနာရှုရင်းနဲ့အမြဲရင်းကနေတူးဖြုံးပြီးတော့ဖယ်ရှားပေးပါလေ။မြင့်မြတ်လာတဲ့လူရဲ့ပညာကုန်သိက္ခာကိုလည်းဖြစ်ပေါ်တော့ဘောပေါ်ထုတ်ပြတင်ပေးပါလေ။အဲအောင်ဒီရက်ကသိကောင်းတော့အေးတာပေါ့ဗျာ။ဒါကြောင့်သီလ၊သမာဓိ၊ပညာကိလေသာကိုသုံးစင်ခွဲပြီးတော့ဖယ်ရှားပေးတယ်။လူရဲ့မြန်လို့ပဲအလုံးကောင်းရတဲ့သီလကုန်၊သမာဓိကုန်၊ပညာကုန်တို့ဖြစ်ပေါ်တော့ပေါ်ထုတ်ပြတင်ပေးပါလေ။သီလကလူရဲ့အလှသမာဓိကလူရဲ့အလိတ်ဝိပဿနာပညာကလူရဲ့ခန္ဓာထဲဝါကိုသီလဆိုတာလူရဲ့အလိတ်လူရဲ့အလှပါသီလဟာလူရဲ့အလှပါသမာဓိဟာလူရဲ့အလိတ်ပါပညာဟာလူရဲ့ခန္ဓာထဲဝါဟုတ်ပါလူလည်းဒီသိက္ခာသုံးပါပဲရှင်လည်းဒီသိက္ခာသုံးပါပဲယဟန်လည်းဒီသိက္ခာသုံးပါပဲဗျာသာသနာ့လုံမကျင့်ကြံချုပ်ပါသာပဲလေဒီကသမာဓိပညာပဲလူလည်းအတူတူပဲရှင်လည်းအတူတူပဲယဟန်လည်းအတူတူပဲထူတာပါရင်ထူတယ်သီလပဲထူတယ်သမာဓိလည်းသူရောရှင်ရောယဟန်ရောယဟန်ရောဒီသမာဓိပဲပွားရပါတယ်ဝိပဿနာလည်းပဲလူရောရှင်ရောယဟန်ရောဒီဝိပဿနာပဲအထောက်ရပါလားသီလကြတော့လူဒီမှာသာမန်အားဖြင့်5ပါးသီလအခါအားလူသက်7ပါးလို7ပါးလို့သီလမျိုးပေါ့ရှင်သာမဏေများမှာတော့အချင်းကျော်သီလတိက္ခာပုံပေါင်း100ကျော်ရှိပါတယ်ချက်လိုက်အများကြီးပါယဟန်များမှာတော့အချင်းချုပ်129ပါးသီလအဋ္ဌကပေါ်ပေါ်129ပါးရှိပါလားချက်လိုက်ရင်တော့ကတိ9000ကျော်ညာကြီးပေါ်ရအဲ့လိုသီလမှာပဲပွားတာပါရသမာဓိတို့ပညာတို့ကတူတူပါပဲရတနေ့လည်းဒီ3ပါးပဲတနေ့လည်းဒီ3ပါးပဲကနန်းတော့တူတူပြတော်တော်အစွမ်းကြီးထဲထဲပဲနေရတာရမနေ့ကသီလတည်းဒီနေ့သီလကပို့တွေးရမည်မနေ့ကသမာဓိတည်းဒီနေ့သမာဓိကပို့တွေးရမည်မနေ့ကဝိပဿနာပညာတည်းဒီနေ့ဝိပဿနာပညာကပို့တွေးရမည်လို့တိုးတိုးပြီးတော့ဖြည့်ပေးရပါလေရကဏ္ဍကတော့ဒါပါပဲရလူရဲ့မြန်လို့ပဲကောင်းတာလေကုံတိတ်ခါဒီ3ပါးပါရဒီယာရု3ခုကတင်ရပြီးတော့မရပါဘူးဗျာကိုယ့်အကိုပေးတဲ့ယာရုပါရကိုယ့်အကိုဖြည့်ယူပါပါလေကိုယ့်အကိုကျင့်ယူပါပါလေဓမ္မကပေးတဲ့ဂုံဒီတာအမြင့်မြတ်ဆုံးဂုံပါဗျာအစိုးဆုံးကိလေသာကိုနိုင်လာတဲ့ဒီဂုံကပဲနိုင်တာပါဗျာဒါကြောင့်သိက္ခာ3ပါးကိုဖြည့်တာဟာဖြည့်တင်တာဖြည့်သုံးလဲတင်တာအပမာဒတတိယတော့စိန်ဖူးတင်တာဒီတရားကိုနားလိုက်တယ်ဘုရားအသုံးချတရားကိုနားလိုက်တယ်ဆိုရင်နေတဲ့နေတိုင်းအေးရထလာတာနဲ့ကျုံဝါနိုင်ပြီပေါ့လေဒီနေ့တနေ့တာအေးရထခြင်းမှာအေးရဝင်ခြင်းအတွင်းအချင်းအားလုံးကိုကိုယ်ပိုင်အချင်းဖြစ်သိမ်းယူသိမ်းယူပါမိဆိုကျုံဝါနိုင်တော်ရဲ့ဘုရားအသုံးချတရားလေးနားထောင်ခွင့်ညာချခွင့်ရတဲ့ပုဂ္ဂိုလ်ကအချင်းကျုံးရမှာစိတ်နှမျောသွားရည်ဗျာအချင်းကလည်းဘာမှဖြုံးတော့ပါဘူးဗျာဒီနေ့တနေ့တာအေးရထခြင်းမှာအေးရဝင်ခြင်းတွင်အချင်းအားလုံးကိုကိုယ်ပိုင်အချင်းအဖြစ်သိမ့်ယူပါမည်စိတ်ငြိမ်အောင်လုပ်မယ်လို့ပြောတာ
စိတ်ငြိမ်ငြိမ်နဲ့ရောက်ဆဲရောက်ဆဲအချင်းဒီပေါ့ဖုတ်တံအောင်ဖုတ်တံအောင်အတုံးချချပြီးတော့မှကိုယ်ပိုင်ရှင်ဖြစ်အောင်လုပ်မယ်လို့ပြောတာပါပြီးတော့ဒီနေ့တနေ့တာအေးအားချခြင်းမှအေးအားဝင်ခြင်းအတွင်းလောက်ကံဆောင်ရွက်တဲ့ခန္ဓာကိစ္စအားလုံးကိုကိုယ်တော်ပေါင်းထဲမှာအားလုံးထည့်သွင်းလိုက်ပြီဒါကျုံ့ရတဲ့ကုပ္ပမဟာဘူးဟာလို့ရှုပ်တဲ့နဲ့အများတွေကပြောနေကြစကလုံးကိုငါတို့များမပြောတော့ပါ။အေယာထခြင်းမှာအေယာဝင်ခြင်းအတွင်းတဏှတာလောက်ကန်ဆောင်ရစရာကိစ္စအားလုံးကိုကုသိုလ်ပေါင်းထဲမှာအားလုံးထပ်သွင်းလိုက်တော်မူ။သိက္ခာလုံးပါဖြစ်တယ်ဆိုတော့အဲ့ဒါပြောတာဗျာ။လောက်ပါစာဝင်နေကိုသိက္ခာတမပေါင်းသွင်းပြီးလောက်ပါ။သိက္ခာတမမောင်ထဲမှာသွင်းပါ။ရှိပါရဲ့လောက်ပါသိက္ခာတမပေါင်းထဲမှာသွင်းပြီးတော့လောက်ပါလူမျိုးကြီးလောက်ပါသစ္စာသုံးပါးပေါင်းတဲ့မှာတွင်လောက်ပါထိတင်ပါပေါ့။ဘာလို့လို့ထိတင်ပြီးလောက်ကြပါ။စာရဝေရနေရထိုင်ကိုထိတင်ပြီးလောက်ကြပါ။ထိရကလေးခုံးပြီးမှလောက်ကြပါ။စင်ဖိုးလေးတင်ပြီးတော့တင်းတင်းတဲတဲလေးခင်ခင်မောင်မောင်လေးဆွမ်းအားရကြည့်ပြအောင်လုပ်ပါ။အဲအောင်ဒုက္ခမျိုးသာကိလေသာကိုအပုကင်းကွာဧဖို့ရာစိတ်မှထိတင်ကြရသည်သီလသမာဓိပညာသိက္ခာထိတင်ကြရသည်ဒီအထက်တွင်စိန်ဖူးတင်စွန့်အင်မြမာတုတ်တက်သည်သိက္ခာသမာဓိကနေအပမရာတတိယချုပ်ကိုရသူစိန်ဖူးတင်တယ်လို့ပြောတယ်ဒီတတိပေါ်လာခြင်းကြောင့်လည်းစိတ်တည်နေပြီးတော့မှညာဘုရားပေါ်ထွက်လို့ရပါတယ်။တတိကောင်းရင်စိတ်ညင်နေရ။စိတ်ညင်ရင်ညာမှာပွင့်နေရ။ညာပွင့်တော့လက်မြင်နေရ။ဟဲ့ဈေးရောက်တာပစ္စယရောင်လောင်းနေဘာလို့မှလည်းဟဲ့ဧည့်သည်ကြီးဟဲ့။အင်းရှင်ဖြစ်တဲ့ဓမ္မတိလပါဝနာပေါင်းဝင်အောင်ဈေးရောက်မှာပေါ့။ဇန်နွေဒီပေါ့ဗျာလက်မြင်လာတယ်။ဟဲ့ဈေးဝယ်တာပစ္စည်းဝယ်ခဲ့အောင်လည်းပြေးမလဲဟဲ့။ဓမ္မတိလပါဝနာပေါင်းဝင်အောင်ဝယ်မှာပေါ့ဟဲ့။အဖို့အဖဝတိချပေးခဲ့မှာသူကြီးကယူတဲ့ပစ္စည်းကိုဝယ်ခဲ့တဲ့ပစ္စည်းကိုဒါနတိလပါဝနာပေါင်းထည့်ထည့်ပြီးတော့အသုံးချဖို့ရဦးကျဲကျဲထားပြီးတော့ကုသိုလ်ပေါင်းမယ်အောင်လုပ်ရမယ်ဆောင်းအောက်ကိုရအောင်ယူရမယ်ဒီအထက်တွင်စိန်ဖူးတင်စွန့်အင်မြတ်တုတ်တက်သည်ဒီအထက်ကစိန်ဖူးလေးတတိစိန်ဖူးလေးတင်လိုက်တော့သီလရောလည်းပုံခိုင်မာသွားတယ်သမารိယလည်းပုံခံရချေသွားသွားတယ်။အာဝိပဿနာပညာကတခါကတအားကိုခံရပါလား။စေဖို့ပြန်လိုက်တရားအားထုတ်လို့ဒီကောင်းသွားပြီနော်။ဒီလောက်ကိုဆောင်ခြင်းရတာဒါပြောစရာကောင်းသွားပြီနော်။သမာရိပွားများဖြစ်ခြင်းရတာဒီကိုစေဝန်သာဖို့ဒီကောင်းသွားပြီနော်ပြောစရာလုံးကောင်းသွားပြီနော်။ဆိုစီတီအထက်ကစေဖို့ချက်ထပ်တင်လိုက်ပါဒီအထက်တွင်စိန်ဖူးတင်စွန့်ရင်မြတ်တုတ်တက်သည်စိန်ဖူးပမာတတိသာဒိတ်မှာအမြဲတင်ရမည်တတိကိုစိန်ဖူးလို့ပြောတာပါသောကစိန်ဖူးများဘုရားမှာဒီဆုံးကနေတင်ထားတဲ့စိန်ဖူးများဒီရအထက်ဒီဆုံးကတင်ထားတဲ့စိန်ဖူးစိန်ဖူးကိုဒီရအထက်ကဒီဆုံးမှာတင်ရသလိုသဒ္ဒနာမနာပတ္တိဆိုတဲ့တတိလည်းပဲစိန်ဖူးလိုပဲနေရာတွေမှာထိဆုံးမှထားရမယ်။ဓမ္မစာရင်ထိတင်ယုံနေမကားဘူးတော့စိန်ဖူးပါတင်စားတော့ထိတင်စားတာကသီလဖြစ်ရင်လည်းစားပါမယ်၊သမာဓိဖြစ်ရင်လည်းစားပါမယ်၊ဝိပဿနာရှုရင်လည်းစားပါမယ်၊ဒါထိတင်စားတာ။ကိလေသာတွေဘလို့မှအနာမကန်းတော့တတိစိန်ဖူးလေးပါတက်ပြီးတော့စိန်ဖူးလေးပါတင်ပြီးတော့စားပါတော့တတိစိန်ဖူးပါတင်လိုက်တော့သီလပုခိုင်မှသွားတယ်၊သမာဓိပုဖွင့်ပြောသွားတယ်၊ဝိပဿနာဉာဏ်ပို့ပြီးတော့ပွင့်လင်းဖွင့်ပြောသွားပါလေ။စိန်ဖူးပမာတတိသာဒိတ်မှာဒိတ်မှာအမြဲထားရမည်။ဒိတ်ဆုံးမှာအမြဲထားပါ။အဲကြောင့်ဈေးရောက်မှာတော်တော်ကြည့်တင်ပါစိန်ဖူးတင်ပါ။ခန္ဓာရှိတာပဲလုံးဝမပေါ့။ဒါဒီမလုံးဝဘုံပြောပါဘူးဗျာ။ရှောင်းရည်နေလောက်ပါခန္ဓာရှိတာပဲလောက်ပါမှာပေါ့တော်တော်ထိတံပါစိန်ဖူးတင်ပါမ
မိသားစုတွေပဲကြည့်ရမှာပေါ့ဒါပြအကြောင်းပြုမဟာဘူးအာလုံးတရားစုတွေမပြောတင်ဘူးလေသူတို့ကဧည့်သည်လေကုသိုလ်တရားကအင်းရှင်လေမိဘအရောက်လိုက်ပို့မှာကိုကုသိုလ်တို့မျိုးရတာရှိတာသူတို့ကအချိန်တန်သူရန်ကိုလာလမ်းကွက်မှာလေရေးကြည့်တာအင်းရှင်ကုသိုလ်ကိုတော့တော့ကောက်လိုက်ပို့ရေးကြည့်တာအဲအောင်ပါလို့လို့ဖြစ်တယ်မှာစိန်ဖို့တယ်မှာသစ္စာသမားဖြည့်တာသစ္စာသမားပေါင်းအတွင်းမှာလောက်တာဒါကြောင့်ကုသိုလ်လောက်တာဘာလို့ရမှာလဲအာတိလသမားကြီးပညာသစ္စာသမားဖြည့်တာပြောတာပါအဲ့ဒီမှာဒါနလို့လည်းမတွေ့ပါလားဒါနလို့ရင်လေတိလသမားကြီးပညာသစ္စာသမားဖြည့်တင်ပြီးမှလောက်ရတာပါအဲ့လိုလို့ရင်သစ္စာသမားလမ်းကြောင်းအရင်ခင်းရပါတယ်အရင်ခင်းပြီးကားမှာပဲဒါနကိုလိုရပါလေဒီလိုမှဒါနမေပေါ့ကောနိဗ္ဗာန်ရောက်တည်ပြီးဥဒ္ဓဝကြီးကြီးပြုတဲ့အရှင်မြတ်ဒါနဖြစ်သွားတာပါဒါနကိုသိက္ခာသုံးပါပုံထဲမှာလောက်တဏှာဖြင့်အလိုလိုရင်သိက္ခာသုံးပါထိတင်ပြီးမှသာလောက်ထိတင်ရင်းနဲ့သာလောက်ထိတင်တဲ့နည်းမပြီးဘူးစိန်ဖို့ပါတင်ပြီးမှလောက်အဲတော့အလိုကသိက္ခာသုံးပါပုံထဲမှာထည့်လိုရမှာလေပြီးတော့ကရဏဂုံစရာတိလာတဲမှာပါနေတာဟောဗျတိလာတဲကကရဏဂုံထုတ်တော့၅ခုဖြစ်သွားတာပေါ့ဒီဒါနနဲ့ကရဏဂုံ၃မှာပါတိလာလူများကြတော့မှာပါတိလာပေါ့ရှင်ဆိုရှင်တိလာပေါ့ယဟန်ဆိုယဟန်တိလာပေါ့၃တိလာ၄သမာဓိမေတ္တာပွားများခြင်းနတိပြအတွက်လေဝန်လေးဆုဆက်ခြင်းဘုရားအာယုံပြုခြင်းနေ့စဉ်လုပ်နေတဲ့အလုပ်တွေကိုဆုဆုဆက်ဆက်တတိဝရိယကမာရီနဲ့ဆုဆုဆက်ဆက်လုပ်ခြင်းဒါကမာရီရဲ့လုပ်ပဲတတိရဲ့ဝရိယရဲ့တွတ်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 ပြီးတော့ပြန်လိုက်တော့လုပ်နေတဲ့စိတ်တွေနေသွားတယ်ပူလောင်နေတဲ့စိတ်တွေအေးသွားတော့ကမာရီပေါ်လာတယ်မာရီဆောင်အရည်ကြီးပေါ်အောင်ဖို့ထုတ်ညမညမညမျက်လုံးမှာပွန့်သွားတာလေစိတ်စင်ကြယ်မှစိတ်ငြိမ်မှညံပွန့်တာလေဘဝအမြင့်ကျယ်တိုးတာလေဆရာဘာလို့လို့ဖြစ်တယ်မှာဘာလို့လို့စင်ဖို့တင်မှာစင်ဖို့တင်တာအထွတ်တင်တာဖြီးတယ်ခိုင်မြဲသွားအောင်လို့ခိုင်မာသွားအောင်လို့စင်ဖို့တင်တာပါရဲ့တရတဲ့လိုက်ဆိုကြမယ်ဒုက္ခများစွာကိလေသာဟုအပုကင်ကွာဧဖို့ယစိတ်မှာထီးတင်ကြရသည်တိလသမာမြတ်ပညာသိက္ခာထီးတင်ကြရသည်ထီအထက်တွင်စိန်ဖူးတင်ဆွမ်းအင်မြမတုတ်တသည်စိန်ဖူးပမသတိသာထိတ်မအမြဲထားရသည်ဒုက္ခများစွာကိလေသာဟုအပုကင်ကွာဧဖို့ယစိတ်မှထီးတင်ကြရသည်တိလသမမြတ်ပညာသိက္ခာထီးတင်ကြရသည်ထီအထက်တွင်စိန်ဖူးတင်စွမ်းအင်မြမတုတ်တသည်စိန်ဖူးပမသတိသာထိတ်မအမြဲထားရသည်ဒုက္ခများစွာကိလေသာဟုအပုကင်ကွာခေဖို့ယစိတ်မှထီးတင်ကြရသည်တိလသမာမြတ်ပညာသိက္ခာထီးတင်ကြရသည်ထီအထက်တွင်စိန်ဖူးတင်ဆိုင်အင်မြမတို့တသည်စိန်ဖူးပမသတိသာ
ထိတ်မှအမြဲထားရသည်အယံပိလသမားဤပညာရှိတင်မှာသိက္ခာသုံးပါးအနေနဲ့ဖြစ်နေရမယ့်တရားပါဒီဘဝအတွက်လည်းစေရနောက်ဘဝအတွက်လည်းစေရလောကုတ္တရာတိတေချာဖို့လမ်းကြီးပါလားဗျာဟုတ်တယ်အလူဒါနလုတ်တန်းလုတ်တန်းလည်းပဲအလူဒါနရင်မဟုတ်ပါဘူးပဲကုတ္တတဲ့လောလောပေါ့မူလ၃ချက်တိတတိပညာဝိဆောင်ပါနေသီလသမာဓိပညာတိခါဆုံးပါလမ်းကြောင်းခင်းပါ၃ဘက်ဖို့နေပါဥတည်ပါဒါကုတ္တအကြီးစားလုံးကြီးပဲနိဗ္ဗာန်နဲ့ချိန်ဆက်ပြီးမှာပဲကိုကိုတို့ကြည့်မယ်လေသီလသမာဓိပညာဂုံသိက္ခာနဲ့လမ်းခင်းပြီးလုံးမှာပဲကိုကိုတို့ကကြည့်မယ်လေသိက္ခာတော်မှာပေါင်းတယ်ကောမရောက်ဘူးဆိုရင်ကိုတို့ကသိသိင်သွားမယ်လေနိဗ္ဗာန်မဲ့ဘုဥဒ္ဒေကြီးမပါဘူးဆိုရင်ကိုတို့သိသိင်သွားမယ်လေတော့ဒီကောင်းကျိုးတွေကာယအရှင်ကြီးတည်းများအချင်းကန့်တတ်ချက်အတိုင်းအကျိုးပေးပြီးတတိကုံတော်ရက်တော်မှာပဲရနိဗ္ဗာန်တော်မလိုက်တော့ဘူးရကုသတော်ရဲ့နိဗ္ဗာန်ကိုဆွဲခေါ်လို့ရတယ်ကုသတော်ခေါ်ရပါထီးတင်ပြီးခေါ်လို့ရပါလေရစင်ပူလေးတင်ပြီးခေါ်ရင်ရပါလေရနိဗ္ဗာန်ပါအောင်ခေါ်မယ်ကုသတရားကြီးသာလုပ်ပါဒါနာသရဏဂုံသီလသမာဓိဥပဒနာအဲ့လိုထီးတင်လို့စင်ပူလေးနဲ့တင်ကြည့်ရတဲ့ကစင်ဖိုးလေးများတင်လိုက်မယ်ဆိုရင်တော့ဘုရားရှင်ကဣစ္ဆရာသင်္ခါတလက်ဖြောက်တစ်ချက်တည်းလေးတောင်သိဆွမ်းလာပါတိတ်ဆွမ်းလာတယ်လက်ဖြောက်တစ်ချက်တည်းလက်ကလေးနှစ်ချောင်းကိုပုတ်ခတ်ပြီးတော့အတန်းလေးထွက်အောင်လုပ်တာလက်ဖြောက်ကြည့်တယ်လက်ဖြောက်ကြည့်တဲ့အတန်းလေးဆိုတာလက်ဖြောက်ကြည့်တဲ့အခါအတန်းလေးဆိုတာလက်တပြည့်အချင်းလေးပါပဲမျက်စိတစ်ပိတ်အချင်းလေးပါအချင်းလေးပါပဲတန်ချောင်းပြောနေအခါတလုံးရွက်လိုက်တဲ့အချိန်လေးပါပဲ။ကာခါဆိုင်တဲ့အခါတလုံးရွက်လိုက်တဲ့အချိန်လေး။အဲ့ဒီတည်းအတန်းတန်နေပြောရင်၁၀စက္ကန့်လောက်ရှိတယ်ပေါ့ဗျာ။၁၀စက္ကန့်လောက်ရှိတယ်။တတိစိန်ဖူးတန်လိုက်တဲ့အတွက်ကြောင့်အချိန်တအားဖို့တန်သွားတယ်ဗျာ။၁၀စက္ကန့်ထဲမှာ၁၀စက္ကန့်လောက်ရမယ်လို့ပြီးပေါင်းလုပ်နိုင်တယ်ဗျာ။ဒါရှင်အစ္စကသင်္ခါတတော်မှာဟောတာမေတ္တာပွားရစမှာကွာမင်းတို့မေတ္တာပူကြပါညာညာမဟုတ်ပါဘူးကွာလက်ဖြောက်တစ်ချက်တီးလို့ဖြစ်ပြီးပွားရစံပူကြစံပါလက်ဖြောက်တစ်ချက်တီးဟာလက်တပြက်ရင်းစိတ်တမိတ်အခရာတစ်လုံးရွက်တစ်စက္ကန့်လောက်ပဲရှိပါတယ်ရှင်အဲ့ဒီအကျော်လေးမှာမေတ္တာပူတယ်ဆိုတော့နှုတ်နဲ့ပို့လို့တော့လည်းပြီးမလဲဗျာချမ်းသာကြပါစေဆိုရင်ချမ်းသာကြပါစေဆိုမှလုံးလို့ရှိတယ်ဟောမနှုတ်နဲ့ပို့တာပြောတာမဟုတ်ဘူးစိတ်ကလေးနဲ့ညွှတ်လိုက်တာချမ်းသာကြပါစေလို့စိတ်ထဲနဲ့စိတ်ကလေးနဲ့ညွှတ်လိုက်တာအဲ့ဒီမေတ္တာတားဆွမ်းတာလေအဲ့ဒါစေဖို့တင်လို့ဆွမ်းတာဗျာတတိယဝီရိယရဲ့တွဲလိုက်တဲ့အတွက်အပူရီဒီတော့လေလှုပ်တာပြီးနေပြီးဆုဆန်းနေတော့တစ္ဆကံတစ္ဆကံမလို့ခီတီမိမိစာအပြီးရတော့တာဗျာတစ္ဆကံလောက်ပဲဖြစ်ဖြစ်လက်ဖြောက်တဲ့ချက်တည်းအကျဉ်းလေးတော့မှာပဲဖြစ်ဖြစ်မေတ္တာလေးပို့ရလာမှာသတ္တဝါအားလုံးတို့ဘုမမေတ္တာတော့ဆွမ်းချုံပေးကြပါဆွမ်းချုံပေးမယ်ဆိုရင်ဈာမစိတ်သုံးဖို့လေသမစေသုံးစလားလမာကြီးမြဲလာကိုပြောတာလေ။သမာကြီးအစဉ်မြင့်လာရင်အပ္ပနာအစဉ်ရောက်သွားရင်ဆံလို့ခေါ်လိုက်တာပဲ။ဒီမှာတော့အပ္ပနာအစဉ်ကြီးရလို့ဆိုရမှာမဟုတ်ပါဘူး။စိတ်မြင့်တဲ့ဘဝတည်းကပါ။စိတ်မြင့်တာကပြောတဲ့ကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်တွေမြားလာတော့ကိုပြောတာ။စားရင်ကုသိုလ်ဖြစ်ရမယ်၊သွားရင်ကုသိုလ်ဖြစ်ရမယ်၊ချက်ချက်တို့တော့ကုသိုလ်ဖြစ်ရမယ်။အားလုံးကုသိုလ်ဖြစ်အောင်လုပ်မယ်။လူတညာကိစ္စအလုံးကုတ္တပါဝင်အလုံးနဲ့စာအပ်ပါအောင်ခုနှစ်ချက်သွင်းနိုင်တယ်။အဲအောင်လက်ဖြောက်တဲ့ချက်ဒီအချင်းလေးမြတ်ပူဇော်မှာစိတ်ကလေးညှက်ရုံနဲ့ညှို့ထားပါပဲ။စင်ဖူးလေးတင်ပြီးတော့ပို့လိုက်တဲ့မေတ္တာအဆုံးတတ်ပြီးဆုံးပါလေ။စာမစိတ်သုံးဖို့
ဘုရားအဆုံးမဝေချာကနာနာလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်အကျိုးရှိရှိရိက္ခာဝသုံးဆောင်သူလည်းဖြစ်ပါတယ်လို့မေတ္တာများများမဟုတ်ဘူးလည်းဖြောက်တစ်ချက်ဒီလေးအတွက်တစ္ဆကံလည်းတော့ပို့လိုက်တယ်စိတ်ကလေးနဲ့မျက်ရုံနဲ့မြတ်တဲ့မေတ္တာဘုရားရှင်ကမေတ္တာမပို့မိဆိုမရှိသေးခြင်းဘူးလေဗျာဒါကဘာတစ္ဆကံဘာကြာလာမှလို့စိတ်ကလေးနဲ့ညွှတ်လိုက်တာချမ်းသာပါစေကိုယ်တော်ကိုယ်တည်းကြွရမယ်ဆိုရင်ချမ်းသာကြပါစေ၊ကိုယ်လိုမေတ္တာပုံမျိုးကြွရတော့ကောင်းမယ်ဗျာ။သတ္တမီတိပြတာတန်ရောရှင်နဲ့တော့တွေ့နေတော့ကုတ္တဝမရဘူးလေ။အကုန်စည်ရင်ပြပြီးတော့ငေါ်တော့တာဗျာ။ဆောင်းရဲ့နေရမသက်တာဘူး၊မိသားစုကများတော့ကုန်းသားနေရတာမကောင်းမီဘူး၊ကုန်းသားကများရတာကနဲ့ဒေါ်စိန်မောစီကောင်းပါတယ်၊စိတ်မြစ်စရာတော့ကောင်းနေပါပြီ။ကိုယ်သာတမီကြည်သာများဓမ္မတိုက်ခံရသလိုလိုသခုခိုးတာပဲခံရသလိုလိုညှိလိုက်တာညှိလိုက်တာဘာဖြစ်လို့အဲ့လိုညှိနေရလဲတရားမဝင်တဲ့နည်းနဲ့တော့ပေးတာကိုရတရားမဝင်တရားမပါဝင်တာပြောတာတရားရအပြင်ဘက်ကနေတော့ပေးလိုက်တာကိုတန်ရုံးစင်ဗျာတန်ရုံးစင်ကအယောင်ဆောင်ကောင်းနေရဗျာတရားမရှိပဲနဲ့တရားတရားအစ်စ်လိုလိုအယောင်ဆောင်တယ်မေတ္တာမရှိဘဲနဲ့မေတ္တာလိုအယောင်ဆောင်တယ်။ဒီအယောင်ဆောင်စိတ်နဲ့တွားပေးတော့ပူပူလောင်လောင်နဲ့တွားပေးပဲကုသိုလ်ဖြစ်တော့မလဲဗျာ။ဒါရောစီကကုသိုလ်လုပ်ပေးတဲ့တရားမှမဟုတ်ဘဲနဲ့ကုသိုလ်ဖြုတ်ချတဲ့တရားပါလား။ဒီတရားရှင်ကိုကုဏသတိကနိုင်တယ်ဗျာ။သတိစတဲ့ရားကတရားရမှာချုပ်။သိတာ၃ပါးကကိလေသာကို၃ဆင့်ခွဲပြီးတော့ဖယ်ရှားသလိုသိတာဓမ္မကိုချုပ်ထားတဲ့တတိကလည်းပဲကိလေသာကိုသုံးစင်ခွဲပြီးတော့ဖယ်ရှားပေးလာပါပဲဗျာနိုင်ပါလေဗျာဒါရောရှင်ကတတိမြဲမြဲခံပြီးတော့ဖယ်ရှားလိုက်ဟောပြီးတော့ဒါနရဲ့အတွင်းဒါနလို့ခေါ်တဲ့ဒါနဆောင်အားသတ္တာမေတ္တာပညာဥသိတဲ့စေတနာကောင်းနေပေါ်လိုက်ပါဗျာတတိနဲ့ပေါ်ရင်ရပါဗျာပေါ်လာပြီးဆိုရဲ့ကသတ္တမေတ္တာပညာဥသိတဲ့စေရဏကောင်းလေးကိုအတွင်ဒါနလို့ခေါ်တယ်။အပြင်ဘက်ကစင်ကြဲတဲ့ပစ္စည်းကိုအပြင်ဒါနလို့ခေါ်တယ်။အဲဒီနှစ်ခုပေါင်းလိုက်တော့မှဒါနဖြစ်တာဗျာ။အပြင်ဘက်ကပစ္စည်းပေးရုံနဲ့ဒါနမဖြစ်ဘူးဗျာ။အချို့ပေးမှာအတွင်ဒါနကပေးမှာဗျာ။စေရဏကပေးမှာ။အပြင်ဘက်ကပစ္စည်းအချို့ပေးတာမဟုတ်ဘူး။ဒါပေမဲ့ပစ္စည်းမပါဘဲနဲ့ဒါနမဖြစ်ပါဘူး။အပြင်ဘက်ကပစ္စည်းဟာအတွင်ဒါနဒါနမြောက်ပေါ်အောင်ကူညီပေးတာရ။အဲအောင်အတွင်ဒါနတွေရဖို့တတိများများလေးသုံးပေးရမယ်ဗျာ။သတ္တမေတ္တာပညာဥသိတဲ့စေနာကောင်းပေါ်လာပြီးဆိုရင်ကိုမေတ္တာစုကြည့်ရတာပျော်စရာကြီးဖြစ်တော့မှာနော်။မိန်းတော်ကြီးကြည့်ရတာတန်တကွာတန်လေးတို့ကြည့်တာတစ်နှစ်တစ်နှစ်မှာကာလပေါင်းစင်းနဲ့တွဲချီတယ်ကျွန်တော်ကလေးပဲကုန်လာဟာ။အမတန်ကြီးကျယ်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးအလွန်မြင့်မြတ်လာတဲ့ရဟန္တာများသုံးပါးကိုအမိပြုပြီးတော့မှငါတို့ရဲ့တဏ္ဍာမှာလည်းသာသနာရဟန္တာကိုအမိပြုရတဲ့စေတနာကောင်းနေနဲ့ပြေးလိုက်တာကွာမင်းတို့ကလည်းသရဏဂုံမြေတကွာဗုဒ္ဓဘာသာဝင်နေဆိုတော့အမိမြတ်တဲ့လူပါနေဖြစ်နေတကွာအဲ့လိုပြေးရတာဆိုတော့သင်္ကန်းကတိမကအကျိုးပေးဖို့မကုန်နေနဲ့တန်ဖိုးသိကြီးလာတဲ့ကိုယ်တို့ရမ်းရည်ရဲ့ဟဲ့မင်းတို့ပြရတာတန်းနေဟဲ့အိမ်ထဲမှာမိသားစုစိတ်ပူးတင်ပြီးတော့ပြေးကြကြပါဗျာတပြုံးပြုံးပြေးကြကြပါဗျာနိဗ္ဗာန်ရောက်တော့တရားကောင်းအိမ်ထဲမှာအကုန်ရှိပါလေဗျာကိုမိသားစုအထင်မသေးပါနဲ့ဗျာအရှင်မြတ်လူကနေပါဗျာဘုခန္ဓာကြီးလည်းအထင်မသေးပါနဲ့ဗျာသာသနာရဏာနဲ့တွေ့ရအရှင်မြတ်ခန္ဓာကြီးပါဗျာလူတို့မြတ်ကုသိုလ်ကုန်ထုတ်ယူနိုင်ပါလေဗျာသံစင်ပူလေးတင်ပေးပါအကျိုးရှိရှိရက္ခာဝအကျိုးရှိရှိအသုံးပြုရာရောက်တယ်။အဲရောက်လက်ဖြောက်တစ်ချက်ရက်တစ်ပြက်မျက်စိတစ်ပိတ်တွင်အခရာတစ်လုံးရွံ့နေတော့မဆုံးသေးမီတွင်မေတ္တာစိတ်မြတ်အေးတပို့လို့ပေးလိုက်ကြရင်ခုနသရဏဂုံဒီလာဆောက်ကြည့်တော့ဆုခဲ့တဲ့မေတ္တာသဘောဒီပေါ်ဗျာအတူချုပ်ကတော့မျက်စိမေတ္တာပို့၅မျိုးပါတဲ့အတူနေလူတွေအတူနေမိသားစုတွေနေစဉ်မေတ္တာဥအောင်ပို့ပေးပါနဲ့ဝမ်းကျင်ပါရှိတဲ့
တရားထက်တရားရဲတနေရဲမှရှိနေတဲ့နတ်တင်မေတ္တာပို့ပါတော့အုပ်ချုပ်ရတောင်းလာရက်ထဲရွာထဲရက်ွက်ထဲညိုနေတဲ့နိုင်ငံတည်းမှာအုပ်ချုပ်ရတောင်းလာလူချင်းမေတ္တာပို့ပါလေးတလန်းနဲ့တရားွက်ထဲတရားရဲတူနေတဲ့လူတွေမေတ္တာပို့ပေးပါမှာတတော်အလုံးလုံးချုပ်မေတ္တာပို့ပေးပါအလုံးလုံးချုပ်ရေးများပါလေဗျာသူလည်းထီးပဲဗောဗျာမေတ္တာသမာဓိထီးပေါ်ဗျာသမာဓိထီးဆောင်တာလေကိုယ်လည်းအရေးလုံးတယ်သူတို့ကလည်းအရေးလုံးအောင်မုန်းပေးတာဗျာမေတ္တာတစ်ချက်ကိုနှစ်ချက်ပြတ်တာဒါကြောင့်မေတ္တာစိတ်ညအီးတက်ပို့လို့ပေးလိုက်လေသံမစိတ်သုံးပါးဆုံးမှအကျနာလိုက်နာကျိုးရှိစွာရိက္ခာသုံးသူပင်သမစီတော့ကိုပိုင်းရှင်အလုံးများတဲ့သမာဓိဆောင်ရည်ရတယ်။တရားရှင်ရဲ့အဆုံးအမကိုလက်တွေ့လိုက်နာရလဲရောက်တယ်။ကိုယ့်ရဲ့ရိက္ခာပြီးမိဘကကျွေးတဲ့ရိက္ခာကိုစားသုံးနေတဲ့သာသမီတွေသာသမီကျွေးတဲ့ရိက္ခာကိုမိဘစားသုံးနေကြတာဒီစသဖြင့်ပေါ့။နိုင်ငံသူနိုင်ငံသားတွေကျွေးတဲ့ဆံကိုဖုံးပေးနေကြတဲ့ရှင်ရဟန်းတွေအကျိုးရှိရှင်ရိက္ခာကိုတောင်းရရောက်ပါလိမ့်ဗျာ။သွားကြည့်လေမြမသွားပါလေ။အဲရသံသိသုံးဖျားဆုံးမှချမ်းသာနိုင်နာကျွေးရှိစွာရက္ခာသုံးသူပင်စိန်ဖူပမာတတိသာဒိမအမြဲတင်စိန်ဖူပမာတတိလေးကိုတင်ကြပါတသက်ဆောင်ဆိုတဲ့အချင်းလေးတော့သိချင်အောင်ကောင်းပါလားသမားရည်နေရတာဒိဋ္ဌိစက်ကမဟုတ်ပါဘူးတရက်ပဲစမ်းကြည့်ပါဦး24နှစ်ရည်အတွင်း17နှစ်ရည်အတွင်းလည်းအချင်းလေးတောင်းပါပဲကိုအကွေရမယ်ဆိုအပါလို့လားတတိစိန်ဖို့တင်လိုက်တော့တစ္ဆကံတုံသိတံမရှိတာဒါကြောင့်တတိလေးတော့အမြဲတမ်းရမှာလားဒါလေးလေးလိုက်ဆိုကြမယ်လက်ပြောက်တစ်ချက်လက်တစ်ပြက်မျက်စိတမိတ်တွင်အက္ခရာတလုံးယက်နေတုံးမဆုံးသေးမီတွင်အစ္စာစိမြက်အေးတပေါ်လပေးလိုက်လျင်သာမစိတ်တုံးဖျားဆုံးမှဈာနာလိုက်နာကျိုးရှိစွာလက္ခတုံတုပင်စိန်ဖူပမာတတိသာစိတ်မှာအမြဲတင်လက်ပြတ်တစ်ချက်လက်တပြက်မျက်စိတမိတ်တွင်အက္ခရာတလုံးရွံ့နေတုံမဆုံးသေးပြီတွင်မေတ္တာစိတ်မြတ်အေးတပေါ်သပေးလိုက်လေံသာမစိတ်သုံးဖျားဆုံးမှဈာနာလိုက်နာကျိုးရှိစွာရိက္ခာသုံးတူပင်စိန်ဖူပမာတတိသာဒိမအမြဲတင်တခါဝိပဿနာလည်းဒီတိုင်းနဲ့သမารီရမေတ္တာကသမารီသိက္ခာပေါ်ပြန်သူအချီပေါ့ချီအချက်ကတတိစင်ကိုလေးကတ်ကြံလိုက်တဲ့အခါကျတော့တစ္ဆကံတစ္ဆကံမလို့အရာရောက်သွားတာကိုရဝိပဿနာလည်းအဲ့ဒီတိုင်းပဲယောစာအစ္စသင်္ကတမတ္တံပြအာနိစ္စသင်ညာပါဝေယဣတံတတော်မဟဖလသရံလက်ပြောက်တစ်ချက်တည်းလေးသစ္စာကံလေးအချင်းအတွဲမှာမခါမဘာမှမခိုင်မြဲဘူးလို့ဖြစ်ပြက်ကလေးကိုရှုလိုက်တာလေအဲ့ဒါလေးတော့မှကုသိုလ်အားလုံးထက်အမြတ်ဆုံးဒိတ်ဆုံးအကျဉ်းအကျဆုံးကုသိုလ်ဖြစ်သွားတာဒါနာချက်လည်းမြတ်တယ်သရဏဂုံချက်လည်းမြတ်တယ်သီလချက်လည်းမြတ်တယ်မေတ္တာစာရသမာဓိချက်လည်းမြတ်တယ်ကုသိုလ်အားလုံးမှာလုံးမပေါင်းလွှမ်းနိုင်တဲ့အမြင့်ဆုံးကုသိုလ်ဖြစ်သွားလေရသစ္စာကံလို့ပဲပြောလိုက်တာနော်ဘုရားသနာ။အဲအောင်ဒီလည်းပဲခုနလိုပေါ့။လက်ပြောက်တစ်ချက်လျှောက်တဲ့ပြင်းမျက်စိတမိတ်တွင်
အခရာတလုံးရွနေတော့မဆုံးသင့်ပြီးတွင်ယုံနာအစုပြောင်းလဲဖို့မှတ်ရှုပေးလိုက်လျင်သုတ်တဏ္ဍီဖတ်တခုမှမခံရဘူးအဲ့တော့ဉာဏ်နဲ့မြအောင်ကြည့်ရှုလို့ခုနတတိလေးစဉ်ဖို့တင်းပြီးတော့ဉာဏ်နဲ့ရှုလိုက်လို့ပေါ်လာတဲ့ဥပါဒနာအတိသူကကိုယ်တော်အားလုံးလုံးပေါ်သွားတယ်ဗျာယုံနာအစုပြောင်းလဲဖို့မှတ်ရှုပေးလိုက်လျင်ကောင်းဖို့အားလုံးလွန်ရဲ့ဘုံထိတ်ဆုံးရောက်သူပင်ဒိဋ္ဌာအကြဆုံးကုသိုလ်လိုလဲချာအနိစ္စတဲ့ချက်ပိုင်းဒုက္ခရောအနတ္တရောမြင်မိတာဟောရာအနိစ္စမြင်ဖို့အရေးကြီးတာဟောရာဆက်ကြပါကြောရာနေ့စဉ်နေ့စဉ်အိမ်ထဲကထွက်တဲ့အမိုက်တွေပြကြတယ်အမိုက်ဆိုတော့တုံးလို့မဖြစ်တော့ဘူးဆိုတော့သားလူကလည်းမကောင်းတော့ဘူးဆိုတော့အမေဘုန်းကြီးပြကြမှာရေးပါပါဗျာဆိုတော့လေဗုဒ္ဓဘာသာဝင်စိစိဆိုတာကအမိုက်ကိုအမတ်တမဲအမေဘုန်းကြီးမှာဘတ်ကနေဘတ်ကနေလွယ်လွယ်နဲ့မပြရပါဘူးဗျာစင်ပိုးလေးတင်ပါအောင်ဗျာတတိစင်ပိုးလေးတင်ပါအောင်ဗျာအမိုက်ကိုကြည့်လိုက်တော့ဩအိမ်ထဲရောက်လာတော့ပစ္စည်းကပုံစံတစ်မျိုးပဲအခုတော့ပစ္စည်းကတောင်းလဲသွားပြီဖြောက်ဖောက်ပြန်သွားပြီလေတောင်းလဲဖောက်ပြန်တော့ဘာလို့ဘောအနိစ္စခေါ်လာပဲမဟုတ်လားဗျာအဲ့ဒါလေတတိလေးနေဖောက်တတိစင်ပိုးလေးတဲ့ညာလေးနေကြည့်ဝိပဿနာကပရမတ်တရားလည်းရတယ်ဗျာအမိုက်မှာရှိတဲ့ရုပ်တရားအခိုင်မြဲလို့တောင်းလဲဖောက်ပြန်သွားပြီဟဲ့အနိစ္စအနိစ္စတကယ်တက်တာနီးကြတာပါလားဗျာဇာတ်အုပ်ဖွင့်ဖိုက်ရင်ချက်ချင်းအဲ့လောက်သဘောပေါက်ချင်မှာပေါက်မှာရဟောမှာအမိုက်နေလိုက်တော့ချက်ချင်းသဘောပေါက်သွားတာဗျာတတိပဋ္ဌာလို့စိတ်ဖို့မတင်လို့ဒါညာမပွင့်တာဗျာတတိစိတ်ဖို့တင်ရင်ချက်ချင်းပွင့်တာဗျာကိုယ်အင်ပေါ်ရောလာတော့ကပစ္စည်းရပုံစံတစ်မျိုးအခုတော့ပုံစံတစ်မျိုးဖြစ်သွားပြီထားလို့လည်းမကောင်းတော့ဘူးသုံးလို့လည်းမဖြစ်တော့ဘူးကြောင်လေပေါက်ပြန်သွားပြီဟဲ့အနိစ္စအနိစ္စအစုံမရအလုံးမလဲအနှစ်မပါမပိုင်တော့အနတ္တအနတ္တဤကဲ့သို့အမိုက်မှရှိတဲ့ယုတ်တရားမခံရဘူးလို့အစုံမရဘူးလို့နှလုံးသွင်းစဉ်ချင်းပွားများရတဲ့ဥဒ္ဒနာဘာဝနာကြောင့်နိဗ္ဗာန်မဲ့ဖို့အမြန်ဆုံးရရပါလို့ဤဖေရအဖိုက်ပြစ်တာအမိုက်ပြစ်တာနော်အမိုက်ပြစ်တာစိန်ဖူးလေးတင်လိုက်တယ်လေဒီအထက်တွင်စိန်ဖူးတဲ့ဝိပဿနာပညာသိက္ခာကျော်ထိတင်ပြီးသားဟောရထိခိုင်မာသွားအောင်လို့နောက်ထပ်စိန်ဖူးတင်တာရတတိလေးနဲ့ပေါ်ပြီးတော့မတင်လိုက်တော့အမိုက်ပုံးတဲ့အမိုက်ပြစ်တာတော့နိဗ္ဗာန်ရောက်ကြောင်းဖြစ်သွားတယ်ဗျအဲရောဘုဒ္ဓဘာသာဝင်စစ်စစ်တည်းအမိုက်ပုံးတဲ့အမိုက်ပြစ်တာကဟတ်တမဲကြီးလွယ်လွယ်လေးနဲ့မပြစ်ပါနဲ့ဗျတတိစိန်ဖူးလေးတင်ပြီးသားမှညာလေးနဲ့တရားကြည့်ပြီးပါမှအနိစ္စအနိစ္စရှုလိုက်အနတ္တနတ္တရှုလိုက်အဲ့ဒါပြီးပါမှအမိုက်ထဲပြည့်အမိုက်ထဲပြည့်ရင်တရားတရားအမိုက်ကိုလည်းပြီးတော့လက်အုပ်ချမိတတ်တယ်ဗျလက်အုပ်ချတာအမိုက်ကိုရှိခိုးတာမဟုတ်ဘူးဗျဓမ္မကိုယ်ကိုရှိခိုးတာဓမ္မကုဏကိုရှိခိုးတာဟဲ့အမိုက်တည်းနင်းကငါ့ကိုမျက်နှာတက်ပြီးတာဟဲ့ညမျက်လုံးတွေပွင့်လိုက်တာရင်ညမျက်လုံးတွေပြီးပြီးပြင်းပြင်းရှားလိုက်တာနဲ့မျက်မှောက်တက်လိုက်တာအမြင်တွေပြတ်သွားလာကြည့်လားစာအုပ်ဖွင့်ဖတ်လိုက်ချင်းခုလိုချင်းချင်းသဘောပေါက်ချင်းမှပေါက်မှာဟဲ့ခုတော့သဘောပေါက်လိုက်တာနဲ့နေတိုင်းနေတိုင်းမပြီးနာအောင်စီးပွားရှာတယ်ဒီမပြီးနာအောင်ရှာတာကြီးပေါ်မှာအနိစ္စလိုတစ်ချက်နှလုံးမသွင်းမိဘူးဟဲ့ညမျက်လုံးတွေမုန်းနေတာနဲ့စာဝင်နေရတယ်မပြေးနိုင်အောင်လုပ်နေတာဒီမပြေးနိုင်အောင်လုပ်တာကြီးကမှအနိစ္စတစ်ချက်မလုံးမသွင်းမိဘူးဟဲ့ညနေလုံးတည်းပုံလိုက်တာနေ့စဉ်နေ့စဉ်လောက်ကြီးကျွေးပေးနေပါရဲ့တန်းနေဦးတာလည်းနောက်မဆုံးနာတာလည်းနောက်မဆုံးအဲ့ဒါလေးကမှအနိစ္စလိုတစ်ချက်မလုံးမသွင်းမိဘူးဟဲ့ညနေလုံးတည်းပုံလိုက်တာဟဲ့ဟဲ့အမိုက်မင်းကိုမြင်လဲတော့မှငါညနေလုံးလင်းသွားအောင်လို့ဘယ်မှတက်ပေးတာပါလားကဲကျေတုတင်နေတာအမိုက်ရဲ့။ဒါကအမိုက်မဖြစ်ဘဲနဲ့ဒီတိုင်းရစ်တာတင်းနေတော့မတော်အနစ်စာလို့သိခင်ရမှာမဟုတ်တော့ဘူးဟေ
ပြီးတော့လည်းဘုရားတန်ကတဲ့ခါကြည့်ပါဦးညာမင်းစောရောပန်းလျာမွေရလဲမွေစားပါလဲလားစွတ်စွတ်ပြေးပြေးလေးဘုရားလူတရားသတ်တော်ခြင်းရှာမြတ်စွာဘုရားရှင်ညာနဲ့အာယုံပြုပြီးတော့တန်ကတဲ့ပါဠိအရှင်အနံ့များဖြင့်ဘုရားရှင်အားပူဇော်ပါ၏ဘုရားတော်အာမိတ္တပူဇော်လို့လည်းခေါ်တယ်ပစ္စည်းအလှလို့လည်းခေါ်ပါလေဒီပန်းတွေညာပိုင်းရောက်တော့ဒီချောပန်းတွေကညှိုးသွားပါပြီအနာလည်းပြဲသွားပါပြီဒီချောပန်းကျော်နေရာ300လောက်ခံနေရာ300လောက်ရောက်ပြီဆိုရင်လည်းညှိုးသွားကြပါပြီအနာလည်းပြဲသွားကြပါပြီအနာလည်းစိတ်ရွှေရွှေတွေဖြစ်ကုန်ပါပြီသာသောပိုင်းအမိုက်အမိုက်တဲ့ပြစ်မှာတော့တေးကြတယ်ပေါ့ပြစ်ပါသို့တော်စိန်ဖူးတင်အောင်ဘုရားသာသနာနဲ့တွေ့နေတဲ့လူတရားသာသနာနဲ့တွေ့တဲ့လူတရားသာသနာအခွင့်အရေးကိုတော့မလွတ်မလွတ်စင်နဲ့ကိုယ်ဒုက္ခတော့အောင်လို့ပေးမဲ့တရားကိလေသာပုံညင်းအောင်လို့ပေးမဲ့တရားတွေကအမိုက်ထဲမှာပါနေလို့ပါညှို့နှောင်းသွားပြီအနံ့ပြေသွားပြီဆိုတော့ပြောင်းလဲသွားတယ်ဆိုတာအိဆာပဲကိုရာပါမရှိတဲ့ရုပ်တရားပရမတ်ကြီးအောင်လိုက်ရတယ်ဗျာဥပဒနာဆိုတော့ကပါမရှိတဲ့ရုပ်တရားမခံရလို့ပြောင်းလဲပေါက်ပြန်သွားကြပြီလေအိဆာအိဆာတကယ်တပန်ကြာနော်လက်တွေ့လက်တွေ့စာအုပ်ဖတ်ထားကြည့်လေချက်ချင်းမတော်ပုံသွားနော်ပါမရှိတဲ့ရုပ်တရားမခံရအစိုးမရလုံးမလိုက်မပိုင်တော့အနတ္တအနတ္တဒီကတော့ပါမရှိတဲ့ယုတ်တရားမခံရဘူးအစိုးမရဘူးလို့မလုံးသွင်းစဉ်းကျင်ပွားမြဲတဲ့ဥပဒနာပညာဖြင့်ဘုရားရှင်အားပူဇော်ပါ၏ဘုရားပန်းမြဘုရားနှခါတောင်းကြရတယ်ဗျာပဂတိပါရအရှင်အနန္တတခါကြည့်ရတယ်ဗျာဝိပဒနာပန်းလေးနဲ့တခါကြည့်ရတယ်ဗျာဝိပဒနာနဲ့ပူဇော်တာဘုရားရှင်ကပိုးစပွားကြတာဘို့ဗျာမြတ်ဖို့နေပါနဲ့ပုံကြီးတယ်လေကိလေသာကိုအကြောင်းလိုက်အခဲလိုက်ဖြိုခွင်းနေတော့အင်းအားပါတယ်လေဗျာပြီးတော့အတ္တဒိဋ္ဌိကိုပါဖြိုခွင်းနေတော့အင်းအားကောင်းတာဟုတ်ရဲ့တတိယလိုက်ဆိုကြမယ်လက်ကောက်တစ်ချက်လျှက်တစ်ပြက်မျက်စိတံပိတ်တွင်အခရာတလုံးယနေ့ထုံးမဆုံးပင်မီတွင်ရုံနာအစုကြောင်းလဲမှုမိုက်ရှုပေးလိုက်လျင်ကောင်းမှုအားလုံးလွန်ရဖုံးໃຈဆုံးရောက်သူပင်စိန်ဘူပမာတတိတာထိမအမြဲတင်လက်ကြောက်တစ်ချက်လက်တပြတ်မျက်စိတပိတ်တွင်အခရာတလုံးယနေ့တုန်းမဆုံးသင်ပြီတွင်ယုံနာအစုကြောင်းလဲမှုမရှိပေးလိုက်လျက်ကောင်းမှုအားလုံးလွန်ရဖုံးໃຈဆုံးရောက်သူပင်စိန်ဘူပမာတတိတာထိမအမြဲတင်အယံတတိမြေမြေကံမိတော့ဘောဟာနှစ်ထုံးချယုံပေါ်ဗျာသာသနာနည်းတွေ့ခဲ့ကြုံခဲ့လမ်းကြောင်းကြီးရှင်ရှင်ကြီးရှင်ဒီတော့မှာတတိပညာရှိရာထားတတိပါအဆောင်ပြရအဆောင်ပြရအဆောင်ပိုင်းပညာပါပေါ်တဲ့တစ်ခါသုံးပါလုံးဖြစ်ခြင်းရာရောက်တဲ့မိခင်ရှစ်ပါလုံးဖြစ်ခြင်းရာရောက်တဲ့ဤစဉ်တို့အောင်ရှားရည်တောင်းရည်နေရည်ထိုင်လို့ရည်ကံရည်ရဟာကိုယ်တော့ပေါင်းထဲမှာကိုယ်တော့ဝင်ရောက်လာအောင်ဖြစ်ပြီးအမြဲတမ်းကြံပြီးတော့ကျိုးစားအားထုတ်နိုင်ရကြပါစေကုန်သတည်း